နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့စနီတို့ဟာထိုင်းနိုင်ငံဝင်ကြီးချုပ်ပရာယုတ်ချန်အိုချာရဲ့ဖိတ်ကြားချက်အရမကြမီကာလအတွင်းထိုင်းနိုင်ငံကိုတရားဝင်ချစ်ကြည်ခီးစဉ်တွားရောက်မှာဖြစ်ပြီးထိုက်သည့်အစီအဝေးနှစ်ခုကိုလည်းတက်ရောက်မယ်လို့နိုင်ငံတော်သမ္မတယုံကထင်ထုတ်ပြန်ပါတယ်။နိုင်ငံတော်သမ္မတယုံရဲ့ထင်ထုတ်ပြန်မှုအရနိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့စနီတို့ချူချူတို့ဟာ
ကျွန်တော်တို့ကတော့ဒီနေ့ကိုကြိမ်မြောက်ကမ္ဘောဒီးယားလာအိုမြန်မာဖီယက်နမ်စီအယ်အန်ဗီထိပ်သီးအစည်းအဝေးကိုလည်းချစ်ကြည်ခီးစင်တဲ့အတူတဆက်တည်းတက်ရောက်မယ်လို့သတင်းထုတ်ပြန်မှုမှာဖော်ပြထားပါတယ်။နိုင်ငံတော်သမ္မတရဲ့ခီးစင်နဲ့ပတ်သက်ပြီးတွားရောက်မဲ့ရဲ့အတီးအကြကိုသတင်းထက်မှန်ထုတ်ပြန်ပေးသွားမယ်လို့နိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်ဦးစော
CNLV ထိပ်သီးအစည်းအဝေးတွေကိုထိုင်းနိုင်ငံဘန်ကောက်မြို့မှာဇွန်လ15ရက်နေ့နဲ့16ရက်နေတွေမှာကျင်းပမှာဖြစ်ပါတယ်။အခုခီးစဉ်ဟာနိုင်ငံတော်သမ္မတဦးမြင့်ရဲ့ဒုတိယအကြိမ်မြောက်ပြည်ပခီးစဉ်ဖြစ်လာမှာဖြစ်ပြီးပြီးခဲ့တဲ့ဧပြီလအတွင်းက52မြောက်အာဆီယံထိပ်သီးအစည်းအဝေးကိုတွားရောက်ခဲ့တာဖြစ်ပါတယ်။